မင်္ဂလာပါရှင် Real Recap Channel လေးကနေပြန်လည်ကြိုဆိုပါရစေဒီတစ်ခါကျွန်မ sharing လုပ်ပေးခြင်းတဲ့စာအုပ်လေးကတော့ငယ်ရွယ်တုန်းမှာယူခနေအောင်စူးစမ်းပါဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်ဒီစာအုပ်ကိုတော်ရာမင်းနဲ့ဂုံရှင်ဝါကရေးသားထားတာဖြစ်ပါတယ်စာအုပ်ထဲမှာမှတ်သားစရာအချက်လက်တွေအများကြီးပါပေမဲ့ဒီထဲကနေပြီးတော့ကျွန်မသဘောအကျဆုံးအချက်လက်လေးတွေကိုပြန်လည်ပြီးတော့မှ sharing လုပ်ပေးသွားမှာဖြစ်ပါတယ်အရွယ်ရှိတော့အချိန်မဖြုံးနဲ့အချိန်တွေတွဲရွေးနဲ့ကုံဆုံးနေပါပြီတချို့လူငယ်တွေအများကြီးစူးစမ်းနေကြပြီငယ်ရွယ်မှုကအချိန်အကန့်အသတ်ရှိတာမို့သင်လဲစူးစမ်းဖို့အချိန်တန်ပါပြီရေစုံမျောမဲ့လူငယ်မဖြစ်ပါနဲ့ရေဆန်ကိုတက်ပြီးတေလာအောင်စူးစမ်းမဲ့လူငယ်တယောက်ပဲဖြစ်ပါလမ်းပြောက်တလို့ခံစားရတဲ့အခါသင်တန်းတွေတက်ပါသင်တန်းပြီးဆုံးသွားတဲ့အခါရရှိခဲ့တဲ့ပညာတွေကိုနေ့စဉ်ဘဝမှာအသုံးချပါဝင်ငွေအဖြစ်ပြောင်းလဲပါအနာဂတ်ပြောက်ပြီးရေစုံမျောနေရင်အသက်ကြီးလာတဲ့အခါသူများပေးမှကြွေးမှစားရတဲ့ဘဝကိုရောက်နိုင်တယ်ဆိုတာသတိထားပါပူလောင်မှုတွေကနေလုံးဝလွတ်မြောက်ပြီးလူရောစိတ်ပါပေါ့ပါသွားတဲ့နေ့ကကိုပြန်လဲရှာတွေ့သွားတဲ့နေ့ပါပဲမိမိဘဝကို level up လုပ်ပါငွေကြေးလွတ်လပ်မှုရှိပါစေအိတ်နေတဲ့အချိန်အပန်းဖြေခီးသွားတဲ့အချိန်ထမင်းစားနေတဲ့အချိန်ဘလို့အချိန်မျိုးမှမဆိုငွေကြေးတွေကကိုယ့်စီအလိုလိုဝင်လာအောင်လုပ်နိုင်တဲ့နေ့ကငွေကြေးလွတ်လပ်မှုရှိတဲ့နေ့ပါပဲပတ်စံအကြောင်းညာတိုင်းတွေးပါရှင်သန်နေတော့မှယူခနေအောင်စူးစမ်းပါလက်ရှိဝင်ငွေနဲ့မတင်းတိမ်ပါနဲ့အပူဝင်ငွေရှာပါပြောင်းလဲလူစိတ်ရှိရင်အများကြီးပြောင်းလဲပြစ်လိုက်လို့ရပါတယ်အသက်အရွယ်တစ်ခုရောက်လာတဲ့အခါတန်ရလားဆိုတဲ့စကားကိုကိုအမြဲမေးပါအိမ်မက်တွေအတွက်အခုလိုပေးဆက်နေရတာတန်ရဲ့လားကျမတို့ရဲ့ရွေးချယ်မှုကကျမတို့ဘဝအတွက်တက်ရောက်မှုအများကြီးရှိတာမို့ကောင်းတာတွေဖြစ်လာဖို့ကောင်းတဲ့အရာတွေကိုပဲရွေးချယ်ပါရက်တက်မသွားပါနဲ့စက်ကြိုးစားပါဘလို့အချိန်ဒီမျိုးမှာပဲဖြစ်ဖြစ်ကိုလုံးနေတဲ့အလုပ်ကိုလုံးဝမရက်တက်မဲစက်ကြိုးစားနေတဲ့သူတွေကအောင်မြင်မှုနဲ့ထိုက်တန်ပါတယ်ဥပမာအနေနဲ့ကိုကဝိတ်ချမယ်လို့တွေးထားပြီးနေပူတာမိုးရွာတာအကြောင်းအမျိုးမျိုးကြောင့်မလုပ်ဖ ೇನೆ ရင်တစ်သက်လုံးဖက်တီးဘဝနဲ့နေသွားမှာဖြစ်ပါတယ်။စင်ရဲတဲ့ဘဝမှာပျော်မနေပါနဲ့။ငွေကိုရေလိုသုံးနိုင်တဲ့အထိအလုပ်တွေစူးစမ်းပါ။ချမ်းသာတဲ့ဘဝကိုရအောင်သွားပါ။ Social Media ကနေတစ်ခါလောက်ဝင်ငွေရှာကြည့်ပါ။အရာအလုံးကိုအရှုံးပေးလိုက်ဖို့အတွေးဝင်လာတဲ့အခါဒီနေရာကိုရောက်လာဖို့အတွက်ဘယ်လောက်ထိရုန်းကန်ခဲ့ရလဲဆိုတာကိုပြန်လည်သတိရပါ။ကိုသဘောကျရဲ့လားကိုယ့်ရဲ့ဘလို့အချက်တွေကိုပြင်ကျင်လဲဆိုတဲ့မေးခွန်းကိုကိုအမြဲမေးနေပါဒီစာအုပ်ဖတ်ပြီးတော့လက်တွေ့လှုပ်ဆောင်မဲ့အချက်တွေကိုပြန်လည်ပြောမှ sharing လုပ်ပေးချင်ပါတယ်ဒီမှာအခုရပိုင်းတွေမှာဘာလို့ရမှန်းမသိဘဲနဲ့စိတ်တက်ကြပြီးတော့လမ်းပြောင်းနေတာကြာခဲ့ပြီဒါကြောင့်ပေါ့နော်ကိုပြန်လဲရှာတွေ့ဖို့အတွက်တခုခုလမ်းနဲ့လုပ်မယ်လို့စဉ်းစားလိုက်တဲ့အခါမှာဂီတာတီးတင်တာကိုသွားတွေ့ရပေါ့နော်ဒီမှာအခြေခံကနေစပြီးတော့ YouTube ကနေစလေ့လာပြီးတော့လက်တွေ့လှုပ်ဆောင်တာကိုလုပ်မယ်လို့ဆုံးဖြတ်ထားတယ်နောက်တစ်ခုကကိုပေါ့နော်အများကြီးပြောင်းလဲခြင်းနဲ့စိတ်တွေရှိပါတယ်ဒါကြောင့်တစ်ခုချင်းစီကိုစတင်ပြောင်းလဲဖို့အတွက်ဆုံးဖြတ်လိုက်တယ်ကိုသဘောကျရဲ့လားဆိုတဲ့မေးခွန်းကိုမေးတဲ့အခါကျမကိုသဘောကျမနေပါဘူးဒါဆိုလို့ရှိရင်ဘလို့အရာတွေလုပ်လို့ရှိရင်ကျမသဘောကျမှာလဲဆိုတဲ့မေးခွန်းတွေပြန်မေးတယ်ပေါ့နော်ဘလို့အချက်လက်တွေပြင်ခြင်းလဲဘာတွေထပ်ပြီးတော့လေ့လာကျင်တာတွေရှိလဲဆိုတာကိုပြန်တွေးရင်းနဲ့ကိုပြန်လဲရှာဖွေတွေ့ရှိသွားဖို့မျှော်လင့်ပါတယ်ကျမရဲ့ဗီဒီယိုလေးကိုနားထောင်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကျမဗီဒီယိုတွေကိုနားထောင်နေတဲ့ပရိသတ်တွေကမှပေါ့နော်ကျမလိုမျိုးကိုပျောက်ဆုံးနေတာတွေဘာလို့လောက်ရမှန်းမသိတာဘူးဆိုလို့ရှိရင်တော့ကျမအကောင်းဆုံးအကြံပေးချင်တာကတော့ကိုစိတ်ဝင်စားတဲ့အရာတစ်ခုခုရွေးပြီးတော့သင်တန်းတက်ကြည့်ပါလို့ပြောချင်ပါတယ်အဲ့ဒီကနေမှဆက်ပြီးတော့ပေါ့နော်ကိုဘာဆက်လုပ်ရမလဲဆိုတဲ့လမ်းစာတွေပေါ်လာမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်